အားလုံးပဲမင်္ဂလာညကြံလေးပါခင်ဗျာဒီနေ့ညမှာတော့စာရေးဆရာလူမြမရေးသားထားတဲ့ဘဝတကွေ့ရပရလောကမှတ်တမ်းများအကြောင်းကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာအားလုံးပဲနားဆင်ခံစားကြည့်ကြပါအောင်ခင်ဗျာအခုပေါ်ပြပေးလိုက်တဲ့ပရလောကဇာတ်လမ်းတွေကတော့ကျွန်တော်ဘဝမှာကိုတွေ့ကြုံတွေ့မြင်တွေ့ခဲ့ရဘူးတဲ့တုံလုံးပွဲအဖြစ်အပျက်တွေကိုဇက်အိမ်ဖွဲ့စာစီကုန်းထားတာပါဒီအဖြစ်အပျက်တွေကြောင့်လဲပရလောကကိုကျွန်တော်ယုံကြည်ခဲ့ပါတယ်ပရလောကအကြောင်းစာတွေလည်းရေးဖြစ်ခဲ့တယ်အခုအဲ့ဒီအဖြစ်အပျက်တွေကိုကျွန်တော်ပြောပြပါမယ်ပထမဆုံးပြောပြမှာကတော့ပြည်မျိုးဝါရိတ်စားတောက်ဆိုင်ကတရေမအကြောင်းပါကျွန်တော်တက္ကသိုလ်ကျောင်းသားဘဝကရောနောက်ပိုင်းမှာပါပြည်မြို့ကိုအကြိမ်ကြိမ်ရောက်ခဲ့ဘူးပါတယ်။တငယ်ချင်းတွေလည်းအများကြီးရှိတာ우။ပြည်မြို့မှာနမယ်ကြီးစားတောက်ဆိုင်တွေအများအပြားရှိပါတယ်။အဲ့ဒီထဲမှာဝါရိတ်ဆိုတဲ့ဆိုင်လည်းအပဝင်ပေါ့။ဝါရိတ်ကစင်တင်တေးဂီတာရှိတဲ့ဆိုင်တော့မဟုတ်ပါဘူး။ဒါပေမဲ့ဆိုင်မှာကောင်မလေးတွေထားထားပါတယ်။ဆိုင်မှာထိုင်လိုက်တာနဲ့ကောင်မလေးတယောက်နှစ်ယောက်တော့ကကိုယ်ဝိုင်းမှာလာထိုင်ပြီးတော့စားစရာအမီးတွေမှာတော့တာပါပဲ။ရိုင်းရိုင်းပြောရရင်နှာဘူးတွေပတ်စံသွတ်ဖြုံတဲ့နေရာပေါ့ဗျာကျွန်တော်လည်းအဲ့ဒီအချိန်တုန်းကအသက်ကလေးက19-20ဆိုတော့တငယ်ချင်းတွေခေါ်လို့ပြည်ကိုသွားရင်ဝါရိတ်မှာအမြဲထိုင်ပြစ်ပါတယ်အဲ့ဒီတစ်ခေါက်ကလည်းကျွန်တော်တို့တငယ်ချင်း၃ယောက်ဝါရိတ်ကိုရောက်ခဲ့ကြပါတယ်မိုးလေးကတဖြောက်ဖြောက်ကျနေတဲ့တရက်ကပေါ့ကျွန်တော်တို့တငယ်ချင်း၃ယောက်ထိုင်နေတဲ့ဝိုင်းမှာထုံးစံအတိုင်းဆိုင်ကကောင်မလေးတွေတယုံယုံနဲ့ကျွန်တော်တို့လည်းတောက်ထားစားရတဲ့အရှိန်လေးကလည်းတက်လာတော့ကောင်မလေးတွေကလည်းဘေးမှာဆိုတော့ဘာပြောကောင်းမလဲဒီလိုတောက်ရင်ပေါက်ရတယ်ဆိုတဲ့ရှီးထုံးစံအတိုင်းကျွန်တော်လည်းဆိုင်နောက်ကအိမ်သားကိုတယောက်တည်းထွက်လာခဲ့ပါတယ်အိမ်သားကဆိုင်အနောက်ဖက်ကိုတော်တော်လေးသွားရပါတယ်မိုးကလည်းခက်စိတ်စိတ်လေးကြာနေတော့ခက်မြန်မြန်ရှောက်သွားခဲ့တယ်အဲ့ဒီမှာထူးခြားတာတစ်ခုသွားတွေ့ရပါတယ်မိဘကြောင့်နဲ့အိမ်သာကြားအမိုးအောက်မှာမိန်းကလေးတယောက်ရှက်ကြီးတငယ်ငိုနေတာပါဒီဆိုင်မှာဒီလူမျိုးကမြင်နေကြဆိုတော့ကိုယ်အလုံးမဟုတ်ပါဘူးဆိုပြီးတော့ဆက်သွားလိုက်ပါတယ်ထူးခြားတာကသူမကကျွန်တော်ထက်အရက်အတော်ကလေးရှိနေတာပါပဲသူမကိုကြော်လိုက်တဲ့ခဏမှာပဲသူမစီကအတန်တစ်ခုထွက်လာပါတယ်ဒီမှာရှင့်ကျွန်တော်လည်းအံ့ဩသွားပြီးတော့လှမ်းကြည့်လိုက်တော့သူမရဲ့လှပတဲ့မျက်ဝန်းတစ်စုံနဲ့အကြည့်ချင်းသွားစုံပါတယ်စက္ကန့်ပိုင်းလေးပါပဲဒါပေမဲ့အဲ့ဒီမျက်ဝန်းလေးတွေကအရန်လှပတယ်ဆိုတာတော့ဝန်ခံပါတယ်ကျမကိုဒီကနေခေါ်ထုတ်သွားပေးပါကျွန်တော်လဲတောက်ထားတော့အာသက်ရှာသက်ဖြစ်နေတာနဲ့ခမ ्या ကိုဘယ်ကိုခေါ်ထုတ်သွားပေးရမှာလဲသူမကတွေ့ဝေသွားဟန်နဲ့ကျမဒီမှာမနေချင်ဘူးသူတို့ကျမကိုပိတ်လောင်ထားကြတယ်အဲ့ဒီအချိန်မှာပဲအိမ်သားဘက်ကလူတယောက်ရှောက်လာတဲ့အတန်းကိုကြားလိုက်ရပါတယ်ဟောဟိုလူရုံမှာလာနေပြီကျမကိုကဲပါနော်ပြောရင်ဆိုရင်သူမပြေးထွက်သွားပါတယ်အဲ့ဒီအချိန်မှာပဲသူမခြေောက်ကိုကြည့်လိုက်တော့ရေကြီးနဲ့မထိတာကိုတွေးပြက်ဖွယ်တွေ့လိုက်ရပါတော့တယ်အဲ့ဒါကြောင့်သူမကကျွန်တော်ထက်အရက်ရှိနေတာကိုစက်သိန်းတွေဖြန်းကနေထပြီးကြည့်နေတော့မှာပဲအိန္ဒနာကရေတွင်းနားမှာသူမပျောက်သွားပါတယ်အဲ့ဒီမှာပဲညနေပေါက်ဆူဆူနဲ့လူတယောက်ကျွန်တော်နာရောက်လာပါတယ်သူကကျွန်တော်ဘာရက်လုံနေတာလဲဆိုပြီးတော့စူးစမ်းတယ်လို့မကြိုက်တယ်လို့ကြည့်နေပါတယ်ကျွန်တော်လည်းအမူးပြေသွားပါပြီဆိုင်ထဲကိုပြန်ရောက်တော့ကျွန်တော်တို့ဝိုင်းမှာထိုင်နေတဲ့ကောင်မလေးတွေကိုမေးကြည့်တော့အဲ့ဒီညနေပေါက်ဆူဆူနဲ့လူကစိုင်ပိုင်ရှင်လို့ဆိုပါတယ်ဒါနဲ့ကျွန်တော်ဘေးမှာကတ်ထိုင်နေတဲ့ကောင်းမလေးကိုဒီဆိုင်မှာတရေရှိလားလို့မေးတော့အံ့ဩတယ်လို့ထိတ်လန့်တယ်လို့ဖြစ်သွားပါတယ်။နောက်မှအတန်ကိုတိတိတသာနှိတ်ချလိုက်ပြီးရှင်စောငယ်နဲ့တွေ့ခဲ့လို့လားလို့မေးပါတယ်။ကျွန်တော်ကလည်းခမားသူ့ကိုတိလို့လားလို့မေးနေတော့မှာပဲ။စောစောကမျက်နှာပေါက်စူးစူးနဲ့ဆန့်ရှင်ရောက်လာပြီးသူမကိုခဏဆိုပြီးတော့ခေါ်ထုတ်သွားပါတယ်။စောင့်နေသေးပေမဲ့သူမပြန်ရောက်မလာတော့ပါဘူး။ဒါနဲ့ဆိုင်ပိတ်တော့ကျွန်တော်တို့ပြန်ခဲ့ကြပါတယ်။တငယ်ချင်းတွေကိုပြောပြတော့သူတို့ကယုံတော့မယုံတော့နဲ့ဖြစ်နေကြပါတယ်။နောက်နေ့ဆိုင်ကိုထပ်သွားတော့
三边马马路三个也干得没事，背的路走完了。今朝来江头旁的木，让我变拉开一把的。阿里给啥胡罗，妈咪难开吧？一路呢，那阿拉老家罗，比没有这靠太要开边马的。今朝三三面面呗，挖一个断开把的。干嘛哩？阿龙啊，路得的偏哩把位。今朝来伊那八个阿姐呢，都要提出来开把的。土家那个。哎那那个野人没死了吧？野人我阿伯阿内公格的老米罗，奥孔阿王本身阿弟被查吧嘞，被那嘛嘞，那光着裤露露，他要奶米不着脸打追呀吧嘞，见到嘞都骂我追了追伢下坡到嘞，还追呀了吧不？阿里嘛呗，见到我慢慢被烧鸡泥棚压嘞，伢那包叔叔三心啊。老伯哥，我拿了追了一把嘞，就拿来赌嘞，人的钱没三斤肉，三年五七五来来的七马呗。这么开把心，心没开没输，就拿几两女都给你一多把嘞，阿蛋啊滴滴答答，来难把你把嘞，不要拿嘞阿蛋嘞，公哥嘞老拿嘞，我看我家爷爷那拿嘞阿蛋天马嘞，但呢就拿嘞。人家叔叔三心啊，那么要看，三年后，百里啊，对方名字呢，我拿给阿爸了嘞。那你妈呗，怕送那出来的人家，让我借钱变给阿爸嘞。哎，那白马罗三五个西路，屁股没有撇着啦呢，万一过来没有着吧？他们见到对你吧嘞？他妈个罗，见到拉给门那个，啊苦一整天，尿脸烧伤你欧美，天妈嘞！阿古特别要表扬麦，是人阿罗边乌人阿听个呀，闻言落差嘞特别皮巴嘞。那阿在老得担心的，明仁阳三年级阿讲古罗边乌人苗根苗族特别大皮麻吧。阿古表扬麦闻言落差嘞特别急啊，阿里明仁阳三年闻的麻呗，心里阿吧。明仁阳三年级啊，边乌人苗嘛。不然老干的不得比着李大钱的肚里一拽着，他娃辛苦母里的少三女的三恩吉的苦吧。伢子养三恩吉呢不得比，见到嘛爷子阿瑞、表子阿瑞，伢子比阿细腻吧嘞。阿苦表表妹叫伢李阿罗，伢子养三恩吉个闻言的落差的特别急阿叫嘛。伢子养三恩吉个，因个来的奥苏生阿卡的个阿苏亚班少恩吉一撇细腻开了吧。嘎拉帮明朝个撇单开阿巴嘞，这苦出家了个，伢子养三英吉嘛，你嘞路阿多绵绵哈，三英吉嘛，你产生嘎拉嘛，阿叫喵喵叫，低声多开阿拉巴呗。乔兰木的西边咩，你咪阿老昂诺咪撇开吧，阿他边咩，这卡嘎罗路里个阿毛嘛，你路咪阿昂乔兰的文言波拉开巴嘞，咪这大嘞脑手嘛罗。哎妈妈你的肚里个地上肚也问人我你是要背的得不呢你要怎样三恩谢个啊听个呀有个来本你个表水你是要看你问人落差的啊本机别拉开了吧呗都妈阿米个多娃娃谢一呢工作一个我能得物业是你吧悄悄子要搞呢你要怎样三恩机嘛工作一个我能你个看你干不要没打出来，你家吧嘞？老话说啊，牛有身子，牛羊给了母，谁家留家吧？他妈要家个咯，一时时他妈吧呗。人家嘛，你睇呢，家呢没打出来个，啊，所以我讲的没打，没得打路，他也嘛，你也别买，啊，巧人米哈比米家呢，伢子要上人家嘛，你家开，不要的呀，免你家别买。老话话说啊咯。在夜的时候，用机没洗吧不？我叫朴素为了，我叫看那辛苦努力过来，别老开吧嘞。都嘛追求你家是干啥咯？拉钱的得也拉，娃娃心也讲，地多是也没的。第六呢，人家咯，都嘛要家没洗开，亏呢几的空啊。都你的看包娃干的，
下级当然出来比较拉近的吧嘞。到我现在啥拉到呢可以听比较毛虫被卖这么多个吧。但是这样讲都比比可以呢就以内部呢浪来的钱嘛。可以呢就有的也比较多吧嘞。阿拉呢这边呢到我现在阿达修理这拉比下级出来比来家多吧嘞。到我现在你牛逼来家单叫别看看路里个比哪家咯，都嘛个见面么嘛，来家路里泥巴嘞，都嘛不是个嘞，亏那几个一年不呢老那较多嘞江湖，呜呜哇呢彪泥巴嘞，但呢嘛撇不说不要，都嘛个边屋里比都使用几个不来家巴嘞，边屋里比都使用几个不下午，满那里使用几个不也没路数巴嘞，都嘛要家嘞要哪哪呢再没米咯。门类使用我步步细心加把的，大妹妹，那啥的买要马呗，都嘛贵龙多开把的，都嘛没得容易，使用加把马嘞，都嘛一内部呢不来的困难几个，他野马几手比咯，个样个人呢你多开把的，老我的脚步细心内容马呗，别的哪里个啥都拉把呗，都嘛阿杜巴阿杜细心不？伢子要三人几时小女的独立个，阿蛋阿喵喵呢，阿奶喵喵 baby 超难开发的。啥白喏阿龙啊，爷们来的路都嘛个超难的阿路听开家吧的。他们咩，一来比一帮伢子啊，加拿大亲戚，都嘛也超难木里个，爷们抓在一边，不比罗苏瓦拉吧的。阿蛋女阿奶女比拉的嘛干活呗，过起来要哪个呢多哪里。老拉的路，这卡的呀嘛，都嘛也就是呀，面哪几个，伢子要生一嘛的，这吃完哪里个，超难表达吧的。那时候，一几把嘛不都嘛么的也得了，别拉开吧着的。但呢，拿来的都有可比，都嘛也问人个，伢子要生一系列，像我那样有个来本地嘛，你不，你也他妈别给呀吧的。那边都嘛个，伢子要生意几点嘛？么你伢老妹妹，有个那边拿我拉来都的个，十来超难米，超难离开吧的。伢子要生意呢，你那不问钱啊？路里干着讲地路，不都嘛？有个那边你拿我，你要伢吧，撇多撇啦，么老家吧。他妹妹，么地路撇些，么这大路撇些，么偏么你有个那边拿个撇多伢的都的干着。有个来陪哪个呢？伢呢？你问的要一切，啥都还没留心。阿爸妈呢？没有得米的屋，空吃拉得比较熬药烟，我都去厂里打交，表里洗家吧嘞。那小个嘞，有个来陪哪嘛？过了半片，他爷妈个对面伢的带路，苏家吧嘞。阿里老板喏，伢子要生意嘛，你谈都我难为，阿爹阿表伢拉比。阿库卡马罗千文吉那马兰马干啊，悠悠神色，伢子要三恩少，我难少林米亚个罗言，不都嘛？那你也加罗吧？哦，阿苏亚白文吉木，阿文杰嘛，阿库卡阿苏亚用的吉里乌来贴贴娃娃地扫他家呗，阿苏亚亚西瑞用台尼家呗没？皮那个列个标价路实在，伢子要三元钱呢，么那么干个有个来便宜个，啊，可提不都嘛，么提也拉个咯，不然老个打皮也得交数了呢。啊，所以用的对的少些啊，伢子要三元的嘛，可老不会的，阿面边八路皮茶拉来数了个咯，大王西路里的对面路天马桥。好个，十来比咯，本老庙卡拉亚古镇那个圣德耶里将表表比多嘛皮巴嘞，啊亲啊，唱古呀，十三困难困难，地庙的拍干，本老庙啊现在卡拉亚古镇那这个皮也蛮厉吧，不及欧摩个卡拉亚古镇那个相比不干的，这表哪样吧嘞，都那一度啊庙的米呢？里面也有大力的乌吧，他看的都表示垃圾吧的。而且啊，不让没有说了，这个靠那没有了吧？
စည်းဆိုင်ကြီးကြီးမားမားတော့မရှိသေးတဲ့အချိန်ပေါ့ဘူကြီးအောင်မောင်တို့မိသားစုလည်းရောက်ရောက်ချင်းမိမိတို့နေဖို့ရထားတဲ့အိမ်အောင်တဲ့လိုင်းကန်းကအခန်းလေးကိုတန့်ရှိလောက်ရတာနဲ့တရက်အချိန်ကုန်သွားပါတယ်နောက်နေ့မှလည်းတာဝန်လွှဲပြောင်းတဲ့ကိစ္စတွေနဲ့နေ့တစ်ဝက်လောက်အချိန်ကုန်သွားတာမို့အိမ်အတွက်အခြေခံလိုအပ်တဲ့မိဖို့ကြောင့်သုံးပစ္စည်းတွေကိုဝယ်ဖို့ထွက်လာကြတော့နေ့လည်နှစ်နာရီကြာနေပါပြီအဲ့ဒီအချိန်တုန်းကဗရောင်းမျိုးကန်တွေကပစ္စည်းရတွေဝယ်စရာရှိရင်ဗရောင်းကနေစင်တဲကိုကားစီးပြီးစင်တဲကနေပြည်ကိုဇက်နဲ့ကူးတာသွားဝယ်ကြရပါတယ်ဗရောင်းမှာဈေးတိုင်ကြီးကြီးမားမားမရှိပါဘူးဘူကြီးအုံမော်တို့မိသားစုလည်းပြည်မျိုးမှာဝယ်စရာရှိတာတွေဝယ်ချမ်းပြီးပြန်လာတော့မှောင်စပြုတ်နေပါပြီဗရောင်းကိုပြန်ရောက်တော့သူတို့မိသားစု၃ယောက်လဲခလာရ62တက်ရဲ့အပြင်ဂိတ်ရှိကိုရောက်တဲ့လိုင်းငါကိုစီးလာခဲ့ကြပါတယ်။တက်အပြင်ဂိတ်ကိုရောက်တော့ည7နာရီထိုးနေပါပြီ။ဘိုက်ကစာနေကြပြီမဲ့ပြည်ကဝယ်လာတဲ့ငါတလောက်တွေကိုအိမ်ရောက်မှချက်ရမှာမို့ဘူကြီးအုံမော်တို့တားမိတားဖ3ယောက်လဲခြေလမ်းတွေကိုတုတ်တုတ်လေးနှင်လိုက်ကြပါတယ်။လက်ထဲမှာတော့အထုပ်တွေတပွေးတပွားကြီးနေပေါ့။ကလေးရလဲအိမ်အတွက်ဝယ်လာတဲ့တပြက်စီကိုထမ်းလို့ပေါ့ခလာရ62မှာအပြင်ဂိတ်နဲ့အတွင်းဂိတ်ဆိုပြီးတော့ဂိတ်နှစ်ခုရှိပါတယ်တစ်ခုနဲ့တစ်ခုကြားတမိုင်ခွဲလောက်ချားပါတယ်ဂိတ်နှစ်ခုကြားလမ်းဘေးဝဲရမှာတော့တပ်ပိုင်လေခွင်းတွေရှိပါတယ်ဒီလိုနဲ့အပြင်ဂိတ်ကနေအတွင်းဂိတ်ဘက်ကိုရှောက်လာကြရင်ထူးကြတာကသူတို့၃ယောက်စလုံးရဲ့စိတ်တွေထူးထူးခြားခြားလေးလံလာတာပါပဲယုတ်တရက်ညာဘက်ဒီမှာအော်မီတက်တဲ့ပိုးကောင်မွားကောင်တွေရဲ့အတန်တွေကတိတ်သွားတာကြောင့်ညာအမောင်ကပို့လို့ချောက်ချားเสียကောင်းနေပါလေ။လမ်းမီးရှိပေမဲ့ဓာတ်တိုင်ဒတိုင်းနဲ့ဒတိုင်းကအတော်လေးချားတာကြောင့်လမ်းပေါ်မှာအလင်းရောင်မှုံပြပြပါပဲ။ဒီချိန်မှာပဲလမ်းဘေးဝဲရာကစပားတွေကလေးမတိုက်ဘဲနဲ့သူတို့နောက်ကနေစောင်းကြလာပါလေ။တစုံတစ်ယောက်ကစပားပင်တွေပေါ်ကနေနင်းပြီးတော့သူတို့မိသားစုနောက်ကိုပြေးလိုက်လာသလိုပါပဲနောက်ကနေအပြေးလိုက်လာတဲ့ခြေတံတွေတရှက်ရှက်ကိုလည်းကြားနေရပါတယ်မိသားစု၃ယောက်တယောက်မျက်နှာတယောက်ကြည့်ပြီးတိုင်ပင်ထားသလိုခြေလန်းတွေကိုအရှိန်မြင့်လိုက်ပါတယ်ဒီအချိန်မှာပဲဘူကြီးအုံမော်ရဲ့လက်ထဲကငါတလောက်ထုတ်ကိုပစုံတယောက်ကနောက်ကနေဝင်ဆွဲပါတယ်ဝင်ဆွဲတဲ့သူကိုမတွေ့ရပါဘူးငါတလောက်ထည့်ထားတဲ့ကြွကြွအိတ်ကလေးထဲမှာတန်းလန်းကြီးဖြစ်နေပါတယ်ဘူကြီးအုံမော်လည်းမဖြစ်တော့ဘူးဆိုပြီးတော့ငါတလောက်ထုတ်ကိုလွှတ်ချမိမနဲ့ကလေးလက်ကိုဆွဲပြီးပြေးပါတော့တယ်နောက်ကနေခြေတံနေနဲ့အတူဘေးတစ်ဖက်တစ်ချက်ကစပားပင်တွေကလည်းရိမ့်ပြီးသူတို့နောက်ကိုလိုက်လာပါတော့တယ်အတော်ကလေးကြောင်ပြေးလာရင်းနဲ့အတွင်းဂိတ်နားမရောက်ခင်နှစ်ဖာလုံးလောက်မှရှိတဲ့လူတရက်ကျော်တဲ့နတ်ယုတ်ကြီးနှစ်ယုတ်နားကိုရောက်တော့အစုံတစ်ခုဟာတွန်းလိုက်တယ်လို့သူတို့၃ယောက်စလုံးပြစ်လဲကျသွားပါတယ်။အဲ့ဒီအချိန်မှာပဲနောက်ကလိုက်လာတဲ့ခြေတံတွေကပျောက်သွားပါတယ်။သူတို့လည်းလူလဲထပြီးတော့အတွင်းခိတ်ကိုရောက်အောင်ပြေးသွားတော့တယ်။ကြောက်အားလန့်အားပြေးလာတဲ့သူတို့ကိုညဂျူတီစောက်တဲ့ရဲဘော်တွေကအခြေအနေကိုသဘောပေါက်သွားကစီးကြိုပြီးတော့ရေတိုက်ပါတယ်။ပြီးတော့မှအပြင်ခိတ်ကနေအတွင်းခိတ်ကိုညအချိန်မတော်အသားစိမ်း၅စိမ်းနဲ့ဖြတ်ဖို့မပြောနဲ့။ဒီအတိုင်းဘာမှမပါပဲဖြတ်ရင်တော့မကြခဏတရေ6ခံရကြောင်းအရင်ကဆိုတရေတွေကအတွင်းကိတ်ရဲ့အထဲမှာရှိတဲ့တက်မိသားစုတွေရဲ့လိုင်းငန်းတွေအထိလိုက်လံ6လံပူးကတ်ကြကြောင်းတက်ထဲမှာပူးကတ်6လံမှုတွေများလာလို့မဖြစ်တော့ဘူးဆိုပြီးတော့ရွှေတောင်ကအထက်လန်းဆရာကြီးတယောက်ကိုခေါ်တော့တရေတွေကများလုံးလို့နှိမ်နင်းတာထက်တက်ထဲမဝင်နိုင်အောင်အတွင်းကိတ်အနီးအပြင်ဘက်မှာလူတရက်ကျော်မြင့်တဲ့နတ်သားယုတ်တယုတ်နတ်သမီးယုတ်တယုတ်ကိုထုလုပ်စေခဲ့ကြောင်းနတ်ယုတ်နှယုတ်ထဲမှာမှနတ်သားယုတ်ရဲ့လက်တစ်ဖက်ကိုရှေ့ကိုဆန့်တန်းပြီးတော့ရက်ဆူတဲ့အမူယာနဲ့ထုလုပ်ထားကြောင်းအဲ့ဒီချိန်ကစလို့တက်အတွင်းကိုဘယ်အစိမ့်တရေမှဝင်မလာတော့လဲတက်အပြင်ကိန်းနဲ့အတွင်းကိန်းကြားမှာတော့ညအချိန်ဆိုစူးစူးဝါဝါ6လန့်လေးရှိကြောင်းရှင်းပြကြပါတယ်ဘာပဲဖြစ်ဖြစ်ဘူကြီးအုံမော်တို့မိသားစုအပါအဝင်အဲ့ဒီအချိန်ကပန်းတောင်ခလာရ62တက်မိသားစုတွေကတော့ညကြီးအချိန်မတော်ဆိုတက်ပြင်ကိုထွက်ဖို့
များစွာစိုးရွံခဲ့ကြပါကြောင်းယခုအချိန်မှလည်းခလာရ92မှာအဲ့ဒီနတ်ရုပ်တွေရှိအောင်ပဲထင်ပါတယ်အခုခါမှာတော့နဝရီတရာစောက်ပြီးပြီမို့အရင်လိုပြည်မြို့ကိုစက်ကူးဖို့တော့မလိုတော့ပါဘူးဒါကတော့ခလာရ92မှာဖြစ်ပျက်ခဲ့တဲ့တကယ်ဖြစ်ရမှန်လေးကိုကျွန်တော်တစ်ဆင့်ပြန်လဲပြောပြခြင်းသာဖြစ်ပါတယ်